들어 할라 하네. 그나 미피아 따르노. 그나 미피아 따르 바신. โอเคว่ามิงลาวาชินอารมณ์แม่เปลี่ยนแต่ลาพี่เนาะคุณน่ะเรามีเป็ดตอดูวาชินเกไลน์แชร์ลีเนี่ยคุณนี่ไปจ้าบ่าวเนาะคุณน่ะเราก็ปะทาได้แต่มานี่อยู่ตัวได้ลีโหเพียงซวยตีอยู่มั้ยสรุปสารนั้นไม่ฟูเดี๋ยวไม่ตีไม่หวาลูกแต่ฉะเปาะลีเนี่ยแต่ฉะลาพี่บ่าลูกเจนเนี่ยดูดิอ่ะอกลงลาจ้าบ่าเนาะนาลีเนี่ยลาเลยไอ้เนี่ย อินจินเนี่ยอ่ะตะมี้ถ้าเออแต่ที่มาสวยที่ชื่อเสียได้ด้วยสวยที่เลยเนาะซอร่าไอมาแชร์สนุกผิวโอเคป่ะนานใส่จริงๆเจ๊สุญายจะมาแกเปลี่ยนแชร์ไปจ้าอีกพอเนาะฉิดแต่ดูดิอ่ะเจ๊สุญายจะมาแชร์ไปแล้ว เออไอ้ห่าสโลชิ่งเนี่ยแม้ผอกไปอ๋อมะเนาะคณะลีเวซ่องอ๋อคณะลีเวซ่องมาชิ่งคุณน่ะมีเป็ดตัวတော့အခုလဲထပ်ပြီးတော့ပြန်แชร์ပြီးကြပါအောင်ကဲဒီနကလေးနီလာလေးအရန်အကြီးကြီးနဲ့အရေလှလှလေးအနာရှင်းနဲ့เนาะအနာရှင်းနဲ့ဆိုတော့ inclusion အသိမ့်မပါဘူးဒီရဥစ္စာเนาะခေါ်လီပါလည်းမပါဘူးဟိုတပလာ ပွင့်ကောက်လေးနဲ့ချက်စရာလေးဒါလေးဆို360ပဲ360မှာအရန်ဟိုတန်လို့ပြပေးရနော်ဒီမှာငကကြီးကအကြီးကြီးပဲ360မှာအရန်ဟိုတန်လို့ပါဒီမှာနောက်ပိတ်ကြီးကလည်းကြီးကြီးပဲနောက်ပိတ်ကြီးကနကလောက်ရှိရကြည့်ရအောင်အကြည့်ဒါလေးကို360နဲ့ပေးထားပါတယ်နော်ဒီမှာဒါလေးကြိုက်တဲ့သူလာခဲ့ကြပါ360နဲ့300ထပ် short ပေးမယ်ကွယ်50နဲ့73နဲ့ပဲပေးပါမယ်နော်58နဲ့ပဲပေးပါမယ်ရှင် ดาเก็บไปว่า58เนี่ย73มาရှင်58ใบมาแล้วแต่ว่าบายอยู่ไก่นะเลยเนี่ยพี่เอาพี่รู้สึกค่ะเกติมาดาเลีย58ใบมาရှင်นี่ล่ะนี่ชูๆเยเจซูบาอืมวนอย่างนี้บาเอ้เนี่ยไล่แล้วโอเคป่ะชิเจซูย้ายขึ้นมาเลยเอลิง อ่าลีนิวเปลี่ยนเลยพี่วนอย่างพี่เดจิซุติมาเลยရှင်ဟုတ်ခုခုကအရန်တန်တော့ဟုတ်တယ်အရန်တန်တော့ကဲအဲ့ဒါဆိုလို့ရှင်မတ်ကတခြားဟာလေးပြပေးမယ်เนาะဒီမှာဒီကိုဆွဲတီးအချီအတန့်လေးတစ်လုံးနဲ့လေးတွေကြိုက်ရင်လည်းဒုက္ခတွေမွင်ရဲ့ချက်ပေါက်လေးကိုလာပေးကြပါရှင်ဒီလိုမျိုးလေးတွေကြိုက်တယ်ဆိုရင်လည်း ลาไปจ้าบาดาลิสรุปရှင်เนี่ยยังตันเนี่ยซีดีเนี่ยไปดา53ตะ3โห36เนี่ย9ตึ้งเนี่ยไปทาบาเนาะဒီမှာဒီซွဲตีလေးဆိုရင်39โห3เนี่ยไปทาบาရှင်39โห3มาคุณน่ะတော့ดีหาလေးปะไปมั้ยมาแท้ဒီมาละกောက်นี้นี่ปะไปมั้ย40โห7นี้นี่ไปมาทะสุทาปะไปมั้ยเนาะดาลิสรุปရှင် 48ကို36သိန်းနဲ့ပေးပါမယ်เนาะဒီမှာစိတ်လက်ကောက်လေးရမ်းလိုက်46သိန်းနဲ့ပဲပေးပါပါဒါလေးဆိုကြည့်ဟိုဒါလေးတန်တာပေါ့48သိန်းကို46သိန်းနဲ့ပဲပေးပါမှာဒုက္ခတိုင်းမောပါရှင်ဒုက္ခတိုင်းမောမှာဒါလေး40နဲ့6သိန်းနဲ့ပဲပေးပါမယ်ရှင်နံပါတ်1เนาะ
ဒီမှာဒါလေးဆို40ကို38သိန်းနဲ့ပဲပေးမှာကဲဒီဟာလေးဆိုဘလောက်လားဘလောက်တန်လဲကြည့်အောင်ဒါလက်တိုင်းကွင်းလေးလက်ကြီးပါတယ်မတ်တက်တော့အောင်ဒါလေးတော့တယ်ဒါလေးဆို38သိန်းနဲ့ပဲပေးမှာဘာလေးရှာလဲပြောတစ်ခါတည်းပြီးလာပြောဟုတ်ဒီအတီးဒီဟာဒါလေး38သိန်းနဲ့ပေးမယ်နော်ခုနကတော့40နဲ့မှ6သိန်းဒါ38သိန်း46နဲ့38နဲ့နော်သူကကြတော့စိန်နေပုံများွားလို့ပါ46သိန်း38သိန်း36သိန်းနဲ့ပေးမယ်40နဲ့မှ48ကို46နဲ့ပေးမယ်နော်ဒီနခုလေးကြိုက်တယ်ဆိုဒုက္ခတိုင်းမချက်ပေါက်လေးကိုလာခဲ့ပေးပါရှင်။ဒီဟာလေးကကြာတော့54သိန်းမှာဒါလေးက54သိန်းမှာရှင်54သိန်းကို52သိန်းနဲ့ပေးလို့ရအောင်နော်40ကျော်တန်းစိန်လက်ကောက်လေးပြော။ဟုတ်တယ်ရွှေဘိုးနဲ့တန်တာပေါ့ဟုတ်တယ်နော်။အေးရောင်းကောင်းပါစေတဲ့တန်တာဟုတ်ခဲ့ပါရှင့်။နန်းတီတီအများကြီးရောက်ပါစေတမီးကျေးဇူးများကြီးတင်ပါတယ်နန်းတီတီဒီမှာဟန်ချိန်လေးတွေเนาะခုနတော့မထက်ဝတ်တဲ့ဟန်ချိန်လေးတွေ30ကျော်လေးတွေနဲ့အရန်ချက်စရာကောင်းတဲ့ဟန်ချိန်လေးတွေရပါမယ်ကြိုက်တယ်ဆိုလို့ရှိရင်ဒုက္ခတိုင်းဝင်ရဲ့ချက်ပေါက်လေးတွေကိုလာပေးပါရှင်ဒီမှာစိန်တန်းချိုးလေးကိုအရန်လာလို့เนาะစိန်တန်းချိုးလေးအရန်လာပါတယ်ရှင်မစိန်တန်းချိုးလေးကိုပြပေးမယ်နော်ဝန်းရံကကြီးစုများကြီးတင်ပါရရှင်မစိန်တန်းချိုးလေးဘလောက်လားလဲစိန်တန်းချိုးလေးပါရှင်ဒီစိန်တန်းချိုးလေးက100နဲ့မှ40ပဲပြောတာနော်ဒီမှာဒီပလဲနဲ့ရွှေနဲ့စိန်နဲ့ဒီညက်နေရပဲလေးပဲကောင်းလိုက်တာဒါလေးဆို100ကျော်နဲ့ပဲရမှာနော်ဒီတန်းချိုးလေးကြိုက်တယ်ဆိုရင်လည်းပြောပေးပါဒီတန်းကျိုးလေးစိတ်အခွင့်ကြီးရလေးထည့်ထားပါရနော်ဒါလေးဆိုရင်300နဲ့မှ40ပါရှင်အလိုလေးထိုးနေဒါလေးက140ပါဒါလေး140ပါရှင်စိတ်လက်ကောက်လေးလေဒီမှာကြည့်အောင်ရလာတာပဲဒီတိုင်းစိန်လက်ကောက်ကြာကြီးကြီးပဲဒါလေးဆို100နဲ့မှ2သိန်းမှာဒါလေးဆို100နဲ့3သိန်းမိကပ်ပြပေးမယ်နော်ဒီမှာပါရှင့်ဒါလေးဆို100နဲ့မှ2သိန်းမှာခုနကပြတဲ့40ကျော်လေး38သိန်း42သိန်းဒါလေးဆို42သိန်းဒါလေးဆို46သိန်းဒါလေးဆို38သိန်းမှာ38သိန်း46သိန်း42မှာနတ်သိန်းမှာရှင်ဒါလေးဆို100နဲ့နတ်သိန်းเนาะဒါလေးဆိုအရန်လာမှာကြည့်ပါရှင်ဒါလေးလာတယ်ဟိုဒါလေးကတော့မြားလက်ကောက်လေးပါဒီမြားလက်ကောက်လေးက89သိန်းကို85သိန်းနဲ့ပြီလို့ရအောင်เนาะဒါလေးလက်လာတယ်ပြီးတော့ဒီမှာဒီစိန်တန်းလေးလက်လာလိုက်တာရမ်းမယ်ဒီစိန်တန်းလေးကကျတော့60နဲ့3သိန်းကို59သိန်းနဲ့ပြီလို့ရဒီမှာ59သိန်းလေးချက်စရာလေး59သိန်းလေးပါရှင်ဒီစိန်တန်းလက်ကောက်လေး59သိန်းကတော့ဝတ်ပြော်တယ်နော်ဒါလေးဝတ်ပြပေးမယ်အရန်လာလို့ပါပြတယ်ညမှာကြောက်တယ်ခဏခဏညနေကြဆိုတော့လေဒီမှာ59သိန်းချက်စရာလေးကြည့်အောင်စိန်လက်ကောက်လေးနော်ဒါလေးကြိုက်တယ်ဆိုဒုက္ခတိုင်းမလာပြပါရှင်ဒီခန်းချင်းလေးကတော့30ကျော်လေးပေါ့နော်ဒါလေးကတော့အပြော့ခန်းချင်းလေးဒါလေးကကျတော့50ကျော်လေးနဲ့ပြီးမှာပါရှင်ဒါဟာလေးလဲကဲဆိုလုံးကျော်လေးချစ်စရာလေးဒါလေးဆို38သိန်းမှာလုံးကျော်လေးအကြီးကြီးပဲချစ်စရာလေးဒါလေးမရှိတာဒါ28သိန်းနဲ့ဈေးရမတူဘူးเนาะ
ါခုနကတော့လည်းရှိခရမ်းဆွဲဆွဲတီးလေးဆိုဒါလေးဆိုရမ်းတန်ရွှေထူထူလေးစိတ်ဆိုခွေးပန့်နဲ့23သိန်းကို23သိန်းနဲ့ပေးထားတယ်ဒါလေးကျတော့28သိန်းကို25သိန်းနဲ့ပေးမှာဒါကကျတော့ရွှေထူပဲစိတ်ငယ်ပွင့်ကြီးရဲ့နော်ဒီမှာစိတ်လက်တော့ကလေဒီဟာကျတော့58သိန်းကွန်ဆက်ရှင်တိန်ဒါကဒါ63တိန်ရော59တိန်ဒါ59တိန်ဒါကွန်ဆက်ရှင်တိန်နော်ကွန်ဆက်ရှင်တိန်50ဆိုမယ်ဒီမှာဒါလေးရလဲပန်းကနုတ်ပုံလေးနော်ဒါလေးကတော့တိန်တရာအတိပါဒါလေးတရာတီဒါလေးယူပါလားလို့ဒါလေးလာလေဒါလေးကတော့စပင်နာလေးနော်စပင်နာနီလေးပါလာတယ်ဒါလေးက159သိန်း155သိန်းနဲ့ပြထားတာပါ155သိန်းနဲ့ပြထားတာပါရှင်ဒါလေးကဘာလေးပါလဲရှင်ဒါလေးက56သိန်းပါဆွဲတီလေးကတော့56သိန်းပါရှင်ဒီဆွဲတိလေးလိုက်လေဒါလေးကေဖာလေးတွေတိကျင်နေလေကြည့်ကျင်တာလေးတွေမေးလို့ရတာเนาะနှက်ကလေးဒီပြရမားနှက်ကလေးလည်းချက်စီရလေအခုငှမ်းထောက်ဖတ်ထားတဲ့ဟာလေးဆိုအရန်လာတဲ့တန်နဲ့ဒါလေးဆိုငါ60ကိုအာ20ရှော့58တိန်းနဲ့ပဲပြီးမှာရမ်းလာအဲ့ဒီဟာလေးစိန်လက်ဆက်လေးတွေကြိုင်လဲဟုတ်ခုနကဟိုအော်ဒါလေးလာဒါလေးပြောရလားတပွင့်နဲ့နှက်ကဒါလေးရ GIA လေးတွေပါ56တိန်းပါရှင်56တိန်းကိုဒါကြတော့ရှော့ရယ်ဘယ်လိုရှော့ပြရလဲဟုတ်ဒီမှာရှိပါရဲ့ရှင်ဒါလေးလည်းရှိရဲ့เนาะဒါလေးတွေလည်းရှိပါတယ်ရှင်ဒီလိုစိန်တရန်ကျိုးအသေးလေးကြိုက်ရင်လည်းပြောပြပါဟိုလိုအထူးကြီးနေတော့မတူဘူးပေါ့เนาะဒါလေးကျော်သူ့စီနဲ့သူ့ပေါ့ဒါလေးဆို44သိန်းပါရှင်ဒါလေးဆို44သိန်းပါရှင်စိန်တယ်ဒီစိန်တရန်ကျိုးလေးပါရှင်44သိန်းလေးဆက်လေးသိမ်းပါရှင်ဒီကျိုးလေးခြိုက်တယ်ဆိုရင်ဒုက္ခတိုင်းမှာချက်ပေါက်လေးပဲတော့ပြီနော်ရှင်အော်ဟုတ်56သိမ်းဆိုရင်မရှိငါသာအော်ဟုတ်ဒါလေးဆိုရင်ခုနကတော့တလုံးနဲ့စိတ်နဲ့ကက်လေးမီးရညမာနေနော်ဒါလေးဆိုရင်56သိန်းကို54သိန်းနဲ့ပေးလို့ရပါတယ်ချက်ပေါက်ထဲမှာကြည့်ကျင်နေဆိုလဲတောင်းကြည့်လို့ရအောင်နော်ချက်ပေါက်ထဲမှာပြပေးလို့ရပါတယ်ဒါသိတာဒီမှာပါဒါလေးက56သိန်း56သိန်းပါရှင်လုံးနဲ့နှက်ကလေးတွေเนาะလာပါတယ်လာပါတယ်ပြပေးအေးဒါလေးဆိုတော်တော်လာတော့ဒါလေးဆိုတော်တော်လာခုနကပုံစံနဲ့တိတ်မတူတိတ်လားဒါလေးဆိုတော်တော်လာရဲ့ဒါလေးက56တိတ်မယ်เนาะ56တိတ်ကိုမှသူက56တိတ်အောင်မှနှစ်တိတ်ချော့ပေးမယ်ဆို54သိန်းနဲ့ရပါမယ်เนาะ54သိန်းနဲ့ရပါမယ်ရှင်ပါလိုက်တာချစ်စရာလေးဒါလေးလေ123သိန်းနဲ့ခွေးစွန်ညာဒီမှာတစ်လုံးနဲ့လीเนาะဒါလေးချရင်လည်းပြောလို့ရ123သိန်းပါရှင်
ကားဆွဲသီးလေးကြိုက်ရင်လည်းပြောပြလို့ရတာ23သိန်းမှာရှင်ပရမျာလက်လှဒေတာလေးကကျတော့44သိန်းမှာပရမျာလက်လှလေးနော်ပရမျာလက်လှလေးပါရှင်44သိန်းကို2သိန်းလျှော့လိုက်မယ်ဆိုရင်42သိန်းမှာရှင်ကြည့်လိုက်ကလေးဆို42သိန်းမှာလာတယ်ဒီမှာလေးဒီနှက်ကလေးအရန်လာတာလို့ဒါလေးဆို60ကို58သိန်းနဲ့ပဲပြီရန်လာဒါလေးဆိုလည်းဒါလေးဆို44သိန်းကို42သိန်းနဲ့ပြီထားပါရရှင်44သိန်းကို42သိန်းနဲ့ပြီထားပါတယ်ဒီဆွေးဒီလေးဆို14သိန်းမှာ14သိန်းကိုရှော့ပေးလို့ရတယ်เนาะဒါလေးက14သိန်းမှာရှင့်အော်ဒီမှာဒီမှာပလဲချိုးရှိပဲဒီဥစ္စာမှာဟောပဲပေးရ20ပဲเนาะဟုတ်တယ်ဒီမှာဒီပလဲချိုးရှိမှာဒါလေးဆို20ပါပဲရှင့်20ပါပဲရှင့်ဟုတ်ဒါလေးက20ပါ18လည်းရှိရနော်ပြပါအောင်အဲ့ဒါလေး18ကိုရှော့ရအောင်လား16ဟုတ်ဒါလေးက16သိန်းနဲ့ပေးမှာပါဒီမှာဒါလေးကကျတော့16သိန်းနဲ့ပေးမှာပါရှင်ဒါလေးကတော့18သိန်းနဲ့ပေးမှာပါ18သိန်းနဲ့16သိန်းနော်ညီရဟိုအလေးပါလဲသူတို့ပြောတဲ့ဟာလေးတော့မပြောနဲ့ထားလိုက်ပြောတော့မပြောနဲ့ဆိုအမတ်ကဘယ်တော့မှမပြောခဲ့ပြောနဲ့နားမလဲတဲ့လူပြောဆိုအလုပ်ခွင့်မဲ့ခွင့်လို့ရတာနော်လိမ္မာပါလေလိမ္မာပါလေအစိုးလီရေမမရအောင်နော်အလုပ်ပေါက်ကြရအပြင်မှာတွေးမှပဲခေါင်းခောက်ချက်မဖတ်ကြဘာမေးဒီမှာဒါလေးကကျတော့16သိန်းဒါလေးကကျတော့18သိန်းနဲ့ပြီမှာနော်ပလဲလေးတွေလीဒါလေးက16သိန်းနဲ့18သိန်းနဲ့ပြီးမှာပါရှင်ခုနကမထဝတ္တနကကလေးလေးဒီမှာဒါလေးက43သိန်းကို39သိန်းနဲ့ပြီးထားရနော်ဒါလေးဒီဟာလေးကကြာတော့ရှင်18နဲ့ယူရင်ချက်ပေါက်ကိုတန်းပြီးမှသွားလိုက်နောက်ဖို့လို့ရှင်သူတို့ကိုလိုက်လိုက်ရှာနေရပလဲပြီလေးကြိုက်တယ်ဆိုသွားပေးနော်ပလဲကုန်းလက်စွပ်လေးလာအဲဒါလေးကစိတ်အခွေးတန့်နဲ့လောက်တာ85သိန်းမှာဒါလေးကတော့ဒါလေးက85သိန်းမှာရှင်85သိန်းကိုရှော့ပေးမှာပေါ့နော်85သိန်းကိုရှော့ပေးပါမယ်ရှင်တော့ကောင်းစိတ်နဲ့ခင်ရဆွဲနဲ့သူကလေအရာကဘလို့ဤလက်မသိအရာညာနော်ကာလာရအရန်ဆိုရဲအရန်ဆိုရဲခွဲမမေးဖြစ်ပါชุบชุบอีกเผ่ไปเลยมาวะเนอสุรีอืมลาเอลูเลยโอเคว่ะฮะชิๆไปหาลีแล้วตะมิประชาละสุดเนี่ยไปมั้ยอ๋อจ้าละสุดดีล่ะ
ချားလက်စုဟုတ်ဆက်ချက်သိမ်းယူထားတယ်ဆောဆောဖို့စေဆောဖို့စေစေဖို့ဆောဆောဖို့စေဆောဖို့စေဆောဖို့စေဒီကဒီစိန်ကျိုးလေးချက်เสียလေးဒါလေးက149သိန်းမှာအော်149သိန်းကိုရှော့ပြီးလို့ရအောင်နော်149သိန်းကို148သိန်းနဲ့ပြီးလို့ရပါတယ်ဒီမှာစိန်ကျိုးလေးပါရှင်ဒီဟာလေးကအရန်လာဒီပါကြည့်ကြည့်ရလေးလေးဒီကျိုးစားပြီးစီးရောနေနေမြောက်ပြတဲ့ရနေမှာပြောလာဒါမဟုတ်ပြင်းနေနော်ဟုတ်ပြင်းနေလားဟုတ်ဟုတ်ခုရှာလို့ချစ်စရာလေးဘို့လို့ဟေးဘာဟိုက်တယ်အော်ဒီမှာချစ်စရာလေးဒါလေးက140နဲ့မှာကိုတဲ့ဒီခန်းချိန်လေးက32တိုင်းမှာရွှေထူရွံ့မလို့ဆွဲတီလာခုနမထက်ပြတဲ့ဟာလေးဒါလေးယူဒါလေးလာဒါလေးဆို40နဲ့မှာသတိကို30နဲ့မှာ9တိုင်းပဲထားထားပေးရဒီမှာအရန်လာဒီဟာလေးဒါလေးယူဒါလေးဆို62သိန်းမှာ62သိန်းလာပြီပြဒီမှာဒါလေးပါလာလို့ဒါလေးက100နဲ့မှ40နဲ့မှ9သိန်းငယ်တဲ့သူလေးဆိုရမ်းလာမှာနော်တမီးဟာလေပမာလဲဆွဲပြရဲကူချက်ကဘာပြမှာတော့ညလုံးနေနေနေတော့ကဲဆွဲတီလေးပြပြီဆိုပြမင်းမယ်ဒါလေးကတော့380ပါရှင်ဒါလေးက380ပါဒီဟာလေးလည်းလာတယ်ဒါလေးက55တိတ်ပါရှင်ဒါလေးက55တိမ်းမှာလိုင်းထက်နေတာဟုတ်တယ်ကြည့်ဟုတ်တယ်အဲ့လိုပဲအဲ့လိုပဲအဲ့လိုပဲအဲ့လိုမြင်ဒါလေးက58တိမ်းမှာရှင်အိုင်းနေမကောင်းဘူးအိမ်မကဘူးဒါလေးက63တိတ်ပါဒါလေးပြပြရမလားဘယ်ဟုတ်ပါလဲနာရှိပါတော့ဆက်ပါချင်ဒါလေးက84သိန်းမှာဒါတန်လန်းလေးနဲ့ဒါလေးကြိုက်လားဒါလေးကြိုက်လား84သိန်းမှာရှင်84သိန်းမှာဒါလေးကြိုက်လားဒါလေးကြိုက်ပါသလားရှင်ဒါလေးက80 line ရဲ့ချက်နေရတယ်မထက်ရည်တဲ့ line ချက်နေရတဲ့ပါလေမဲပေါက်ပေးမှလေဘယ်လိုဖောက်ပေးလိုက်ရမလဲ
ဒါလေးအကြတော့84တိမ်းမှာဟိုမှာစနိုးစလိုးကော်နက်ရှင်လည်းပေါ်လာထည့်နေပြီတဲ့တမောစာမတမောစာအခုတနည်းအတမောစာရှင်ရဟောဒီမှာဒါလေးလှတယ်ဘာမှထက်စေးထက်စစ်ပေးမယ်39သိန်းဆိုဒါ35သိန်းမရဘူးလားအရိုက်ခံရအောင်လို့ရင်းရင်းအယူမလားမယူလားမသိဘူးမထက်ကရှောက်စစ်ပြီနော်ဟမ်ဒါ35သိန်းရလားရင်းရင်းကိုပေးမလို့ရှင်9,30အခုဖတ်တောင်းကြမှာပဲကိုကနေချိန်ညပေးလိုက်တော့နော်မထက်အရောက်30တော့မယူ Okay. အရောက်30ပေးပါလေ။မထက်ဒီနားနေနမယ်အော်ပေးသွားလိုက်မယ်ဒါဆို။အခု like ထဲမှာ share ပေးတဲ့သူတွေကို30ပြည့်အောင် share ပေးလိုက်မယ်နော်။35000ယူမယ်တဲ့ကြီးကြီး။ကဲ35000ယူမယ်တဲ့လေမလာနဲ့အစလေးဂျာမလာခွင်ကဲရှယ်ထားတဲ့သူတွေကို9000အရောက်30မထက်နမ်းမဲ့ဟောပေးမယ်နော်ဟာအရန်ကိုဆလိုကမရှင်းနဲ့တောက်ရှောက်တက်လိုင်းနေတာလိုင်းနေရအဲ့ဒီလိုဖြစ်တာဒီမှာဟန်ချိန်နေအရန်ချက်ဖို့ကောင်းတော့ဟန်ချိန်နေလာလိုက်တာအဲ့ဆိုးကိုစီးနေတာကဲဆိုးကိုစီးတယ်ဟုတ်ကဲ့ပါရှင်ကဲဒီမှာဒါလေးတွေကဟန်ချိန်ဒီမှာလည်းဟန်ချိန်ဘယ်ဟာလဲဩဟိုကလေအမမရဲ့ share ရဲ့ဝင်ရံနဲ့မိဝင်ရံဟုတ်လားသူမျိုးမှတ်လိုက်ပါလားဟုတ်ယတိဦးကလည်းအဆအဆုံးရှိရဲ့တဲ့ယမင်းကလည်းအဆအဆုံးရှိရဲ့ယမင်းယတိဦးယမင်းယတိဦးဖြူဖြူဝင်ယမင်းယတိဦးဖြူဖြူဝင်မိဝင်မိဝင်ชุยยอมมา PDI น่ะ PDI อดชุยชุยวินน่ะจอนคันจอนคันโยฮันนีโมพุพุเอซีลาชูชูเรความน่ะ35ยาอยู่เหมือนสวยล่ะดิ39กว่าว่าที่เอาโลกว่าสิจ้าฉะแม้ชื่อว่า39ก็ซีมาแล้วหอก35ก็ไปแม้เด้35ก็ยาโลရင်ရင်ရင်ချိုချိုပါပြီလားဂူးလေးတဲ့ဂူးလေးထထအောင်နဲ့နန်းတီရီတဲ့ချိုချိုနော်ချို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 ပါပါ S O H I ပြီးတော့ F A R ဆူဟာဖာနာမည်ကလည်းထူးဆန်းနေဂူလီယတတ်တာတတ်စုကလည်း share ထားတယ်အဲ line ကြောက်ပါဆူကနဲ့ share တတ်စုပြေးဝိုင်းမလား30ပြေးတယ်ပြေးတယ်
ြိုးဟန်နေမပါဘီလားဖွေးဖွေးဖြိုးဟန်နေမပြီးတော့ဗောဒီဒီလက်ကောက်လေးဆိုချစ်စရာလေး is the angel ဟုတ်ဒီမှာဒီဒီရဲ့လက်ောက်လေးဆိုလေ60နဲ့3သိန်းကိုအရန်တန်တယ်59သိန်းနဲ့ပေးမှာစိတ်တန်းလေးအမြဲတမ်းဝတ်လို့ရမယူတွေ့လားဒီဟာလေးယူပါမှာဒီဟာလေးယူရမှာချူချူကဲမဲလေးတွေနော်ရေးပေးနေပါတယ်ရှင်တတ်နိုင်တော့နော်လက်ကီးမွန်မြတ်ဆူအဲ့ဟာတော့ဘယ်သူမှ live မကြည့်နိုင်ဘူးလေသူ share ချင်တယ်။ Yeah, share it to the world. Share it out. ဟဲ့တော့ကဲ live ညမှာကောင်းတော့စက်တချက်တည်းကကြာတယ်နော်။ live ချက်ချက်တာ။ဟုတ်တယ်နော်။လက်သေးပါပဲ့သွားမယ်နော်ဒီစီးရ။ Lucky မွန်မြတ် HS ဆိုရက်lucky မောင်မြတ် hs ဆိုအလင်းငယ်တဲ့စဆုံးရှိရဲ့တဲ့ဟုတ်ကဲ့ပါရှင့်ဟုတ်ကဲ့ကိုကြည့်ဆူရဒီနိုင် different ပါဘီဟုတ် different အခုဟာလေတိလောက်အဒုက္ခတိုင်းမောင်းဟာလေအချစ်လေးမှလည်းပွဲလေးရှိပါရဲ့တချစ်လေးမှရှိတဲ့သူတွေလည်းအားပေးကြပါအောင်လို့ဒီနေရာနေပြီးတော့ပြောကြပါစီရှင်ဒီမှာနဂါးဆွဲသီးဆိုယောက်ျားလေးရေနော်ဒီမှာအရန်လာမလာဘလို့လာမဲ့ဆွဲသီးမှမသိချစ်တယ်လားဒီမှာအရန်လာတာပဲဒီဟာလေးကိုဈေးလေးပြောပြပေးမယ်52သိန်းကို50နဲ့ပေးလို့ရပါတယ်ဒါလေးဆို390နဲ့ပေးလို့ရလက်ရမြောက်တယ်เนาะဒါလေးဆိုဒါလေးဆိုအရန်လက်ရမြောက်တယ်ဒီမှာဒီဥစ္စာလေးလည်းရှိရချစ်စရာလေးဟုတ်တယ်ဝယ်ချင်တာဒါလေးက330ပါဒါလေးကတော့23သိန်းမှာဒါလေး23သိန်းခုနကဆွဲတီးလေးဒါလေးဆို80နဲ့4သိန်းမှာဒါလေးဆို84သိန်းเนาะဒါလေးကြိုက်တယ်ဆိုတော့ချက်ပေါက်ကိုလာပေးပါရပါတယ်ရှင်ဒီမှာဆွဲတီးလေးဒါလေးဆို24သိန်းဆစ်စီအားလေးဤဤအေးဆစ်စီအားဒီရပိုင်းလေးဆိုလေလိုင်းနေရာမကောင်းတော့လေပိုင်းရှင်တွေကိုလည်းအရန်အားနာတယ်အချောင်းတို့မတက်တော့မှရှေ့တစ်ပတ်လောက်ဆိုတော့လိုက်လေးတွေခဏနာအောင်ပဲတော့ခဏစောင့်ကြည့်လိုက်အောင်ပဲအလက်ကလေးဘာဖြစ်ဆိုလိုင်းနေရာကောင်းတော့လေအားနာမထက်ကလွတ်ပေးရနော်လိုင်းတွေပြုတ်ပြုတ်ကြဒီနေ့ဆိုတော့ပြုတ်ပြုတ်ကြနော်လိုင်းနေရာထက်ကလည်းထက်ကျေးဇူးများတက်ပါတယ်ဝင်းရံပြီးတဲ့သူတွေရောတရှိအားပေးကြတဲ့သူရောဒုက္ခတိုင်းမောင်ကပိုင်ရှင်မြမလေးတွေရောเนาะအလုံးမဲ့ကျမချမ်းသာကြပါစီစိတ်ချမ်းသာရင်ကိုယ်ကျမကျနေပြည့်စုံကြပါစီကံကောင်းခြင်းနဲ့အများကြီးရောက်ရှိလာပါစီအန်ရဲ့ကင်းကြပါစီဆုတောင်းပေးပါရှင်ခုကြည့်နေပြထားတဲ့ပစ္စည်းတွေအကုန်လုံးလည်းကြိုက်တယ်ဆိုလို့ရှိရင်ဒုက္ခတိုင်းမောင်ကိုအလုံးမဲ့လာရောက်ပြီးဖို့ရအတွက်ไปขอบาเนาะเฉยมีลาပြီးတော့ဈေးလည်းမေးလို့ရတယ်တခြားယတနာလေးလည်းပြပြရုံဆိုချက်ပေါက်ကနေပြပြလို့ရပါတယ်เนาะအခုជីသွားပြီးတဲ့အခုជីသွားပြီးတဲ့သူတွေလည်းကြိုက်တယ်ဆိုလို့ရှိရင်လာခဲ့ပြပါရှင်ဩอีไลน์မပါသေးဘူးတဲ့နာမည်ခေါ်တာမတွေ့ဘူးတဲ့မှထက်တဲ့ပါတယ်တဲ့တမီးလေးရဲ့ပါပါတယ်လို့ပါပါလေလို့နော်စိတ်ပူပူပါနဲ့ရှင်ကဲအားလုံးပဲပပိုင်ကျေးဇူးတင်ပါတယ်ပပိုင်
အေးကုန်ပြီနေမှာအဲကောနေဖွဲ့ဒါကျပါချမ်းသာကြပါစေစိတ်ချမ်းသာကိုချမ်းသာအားလုံးရှိကြပါစေတတ်တာ